ကျွန်တော်တို့နှုတ်ပတ်တော်အတွက်ကျွန်တော်တို့ခဏလောက်စတောင်းရအောင်ပေါ့နော်။ဘုရားကိုရောယေရှုတင်နေဒီနေ့မှာဝင်းတော့ဘုရားကိုရောယေရှုတင်နေဒီနေ့မှာလည်းလာတဲ့သူတယောက်ချင်းစီတိုင်းလုံးသားထဲမှာကိုရောပြင်ဆင်ပေးပါအแทမှာစကားပြောပါကိုရောကအလင်းဒီနှုတ်ပတ်တော်တစ်ခုချင်းစီတိုင်းကိုနှက်ဖွင့်ပေးနိုင်တော့နားလေစိတ်နိုင်တော့မှမိနိုင်တော့ညံကိုပေးတော့သူကကိုရောပဲဖြစ်တယ်။ကိုရောအသက်ဖြစ်စေပါနမ်းပြပါကိုရောကျွန်နှုတ်ရှာဆက်ကိုရောလက်တော်ထဲမှာအနန္တနဲ့ကိုရောအလိုရှိတဲ့အတိုင်းဝင်ငါတော်မူပါယေရှုခရစ်တော်ဘုရားရဲ့နာမတော်မြတ်ကိုမြှပြုလက်သူတို့ကဆုတောင်းစကန်နဲ့ကြပါ၏အာမင်အာမင်ဒီလာရသည်ခုနလည်းရီချယ်လည်းပြောသွားတယ်ဒီလည်းပြောတယ်အရင်စိတ်လှုပ်ရှားကြပါဖြစ်တယ်တနှစ်မှာကျွန်တော်တို့ဒီခရစ်စမတ်ဆိုတာပြောရမယ်ဆိုရင်လူတိုင်းရဲ့အပျော်ဆုံးချိန်ဖြစ်မယ်ထင်တယ်ကျွန်တော်ငငယ်တုန်းကဆိုရင်တော့အရင်ပြောတယ်အပြောလို့ဆိုတော့မြို့မပြည်မှာကြီးတဲ့လူတွေကသိတယ်ပေါ့နော်ကျွန်တော်တို့ငငယ်တုန်းကဆိုရင်အသားဟင်းတွေပါတိတ်မစားနိုင်ဘူးเนาะတချို့တွေရှိကြဒါပေမဲ့ခရစ်စမတ်ရောက်ပြီဆိုရင်တော့အရှံပယ်စားရတယ်ကျွန်တော်တို့ညเจ้าနေမှာကြီးတယ်ပြီးတော့အမျိုးမျိုးပေါ့เนาะပွဲတွေပတ်စားလို့ရတယ်ဆိုတော့အရင်ပြောတယ်အင်ကြီးတစ်တွေရတယ်လက်ဆောင်တွေရကြတယ်ဆိုတော့ညเจ้าကနေလည်းအမျိုးမျိုးတွေလောက်ကြဆိုဒီလာရာတီကအရန်ကိုပျော်ကြတဲ့ကာလဖြစ်တယ်သူသဖြင့်ဒီနိုင်ငံမှာဆိုရင်လည်းအစင်လာရှိခဲ့တယ်ဒီလာရာတီကတယောက်နဲ့တယောက်လက်ဆောင်တွေပြန်လည်ပေးကြတဲ့ကာလရာတီဖြစ်တယ်ပေါ့เนาะပတ်စံတွေလည်းကုန်ကြတယ်ဒါပေမဲ့ပျော်ကြလူတွေကပျော်ကြခရစ်စမတ်ရောက်ပြီဆိုရင်ဘာမှမသိဘဲနဲ့လေပျော်တဲ့သူတွေရှိကြတယ်เนาะခရစ်စမတ်ရဲ့တခြင်းတန်ဆိုတာကလူတွေအတွက်အလွမ်းပြည့်စရာတစ်ခုခုလို့ဖြစ်တာပေါ့เนาะဆိုတော့ကျွန်တော်တို့တွေကခရစ်စမတ်လို့ပြောရဲဆိုလို့ရှင်ဒီခရစ်စမတ်အကြောင်းကိုသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေအလုံးပျော်ကြတာဖြစ်တယ်เนาะသိတဲ့သူကလည်းသိတဲ့အတွက်ကြောင့်ပျော်တယ်ပို့ပြီးတော့ပျော်တယ်မသိတဲ့သူကလည်းဒီ culture အရာပေါ့နော်လက်ဆောင်ပြန်လည်ပေးခြင်းနေ family gathering နေလုပ်တဲ့အရာတွေအဖြစ်တော်လကောက်ပျော်ကြတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီယာတီကအလွန်ကိုဝမ်းမြောက်စရာကောင်းသောယာတီကာလဖြစ်တယ်ဆိုတဲ့အကြောင်းလေးပြီးတော့နှစ်ရက်နောက်ဆုံးเนาะတနည်းလုံးကြားလို့တွေစူးစားပြီးတော့ရုံးကဂျန်နဝါရီဟို Monday နဲ့ဟိုဟာလို့ဖြစ်တာပေါ့နော်ဆိုတော့ကျွန်တော်တို့ Monday ဆိုအလုပ်ပြန်စတယ်ဂျန်နဝါရီဆိုနှစ်စတယ်ပေါ့နော်နှစ်စကနေပြန်ပြီးတော့မှရုံးကအဆုံးမှာပြောရမယ်ဆိုရိတ်သိမ်းခြင်းနေအားလုံးပြောမစကောင်းကြီးများကြီးဝင်တဲ့အချိန်ပေါ့နော်အဲ့လိုမျိုးအကောင်းတွေစုပြုံပြီးတော့မှရှိတဲ့အချိန်လို့လဲကျွန်တော်စိတ်ထဲမှာခံစားမိရေပေါ့နော်ဆိုတော့ဒီဒီဇင်ဘာလကငငယ်ကလေးကလေးကအရင်သဘောကျတယ်အရင်ကြိုက်တယ်အရင်ချစ်တဲ့ကာလရာသီတစ်ခုဖြစ်တယ်ဆိုတော့ကိုဒီအပြင်အနေနဲ့စဉ်းစားပြီးတော့မှပြောမယ်ဆိုလို့ရှင်ဒီလိုမျိုးလေးကျွန်တော်ခံစားရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဇင်ဘာလကိုဒီကျွန်တော်ယုံကြည်သူခရစ်ယာန်တယောက်အနေနဲ့เนาะခရစ်တော်ဘုရားကိုယုံကြည်မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံထားပြီးတဲ့ယုံကြည်သူတယောက်အနေနဲ့ဒီတစ်နှစ်မှာကျွန်တော်ဆင်ခြင်ကြည့်ရဲ့အခါမှာကျွန်မအတွက်ပေါ့เนาะသူသဖြင့်က personally ကျွန်မအတွက်သင်ဆိုရင်တော့သင်အတွက်ပေါ့ကျမ်းစာလေးတစ်ခုကိုကျွန်တော်တူတကွဖတ်ခြင်းလေးChristmas ရဲ့အကြောင်းရင်းအားလုံးသိကြတယ်ကျွန်တော်တို့ခရစ်တော်ဘုရားရဲ့မွေးနေ့ဖြစ်တယ်ပေါ့နော်ယေရှုခရစ်တော်ဘုရားရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့မှကျွန်တော်တို့ကျင်းပတာဖြစ်တယ်ခရစ်တကရစ်ဆိုရင်လည်းခရစ်တော်မွေးဖွားတဲ့အချိန်ကနေစပြီးတော့မှအခုနှစ်2020နှစ်နော်ဆိုတော့ခရစ်တော်ဟိုလွန်ခဲ့တဲ့နှစ်2000ကျော်ကနေမွေးဖွားခဲ့ပြီးတော့မှသူ့ရဲ့အဲ့ဒီတကရစ်စပြီးတော့အဲ့ဒီကနေဖြစ်ပေါ်လာတဲ့တကရစ်ဖြစ်တယ်ပြီးတော့မှအခုဒီခရစ်စမတ်ဆိုတာလည်းအားလုံးပြောမယ်ဆိုရင်ကျွန်တော်တို့အလွယ်နဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဘုရားသခင်လူစားတီကိုခံပြီးတော့မှဆင်းကြလာတဲ့ယာတီနော်လူစားတီခံတဲ့အချိန်ကာလကိုမွေးဖွားလာတဲ့အချိန်ကာလကိုကျွန်တော်တို့ပြောတာဖြစ်တယ်ဗောနော်ဆိုတော့ကျွန်တော်ကျမ်းစာတစ်ပိုက်လေးဖတ်ချင်တယ်အဲ့ဒီဟာကဘယ်မှာရှိလဲဆိုတော့ရှင်လုကာခရစ်ဝင်ကျမ်းထဲမှာရှိတယ်ဗောနော်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီးနှစ်မှာရှိပါတယ်လို့ဒီအထဲမှာတော့ကျွန်တော်စာတော့ထည့်ထားတယ်လုကာနှစ်လို့ရေးထားတဲ့ဥစားလေးဗောနော်ဆိုတော့အဲ့မှာလူကာနဲ့အခန်းကြီး၈လောက်ကနေကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့တွေ့မယ်ဆိုရင်အတူတူကဖတ်မလို့နော်။ဘာပြောလဲဆိုကောင်းကင်တမန်သူတို့အနာမှာပေါ်လာ၍ပတ်ဝန်းကျင်၌သာရဖျားဤဘုန်းတော်ထွန်းတောက်သည်ဖြင့်သူတို့သည်အလွန်ကြောက်ရွံ့ခြင်းတို့ရောက်ကြ၏။အဲ့မှာဘာပြောလဲဆိုကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်သင်တို့အားကြပြော်ရ၏ယနေ့တွင်ဒါဝိဒ်မြို့၌သခင်ခရစ်တော်တည်ဟုသောကယ်တင်သောအရှင်သည်သင်တို့အဖို့လို့ငါဖွားမြင်ခြင်းကိုခံတော်မူပြီတဲ့အဲ့ဒီထိပဲကျွန်တော်ဖတ်ခြင်းတယ်ဗောနော်ဒီထဲမှာကျွန်တော်ဘာယူခြင်းတလဲဆိုတော့သင်တို့အဖို့လို့ငါတဲ့နော်ခရစ်တော်မွေးဖွားလာခြင်းကဘာလဲဆို
သင်တို့အဖို့လို့ငါလို့ပြောထားတာဖြစ်တယ်အဲ့ဒါလေးဒါကြောင့်ဒီနေ့မှာကျွန်တော်ပြောချင်တဲ့အရာကျွန်မအတွက်ဖြစ်တယ်ခရစ်တော်ကကျွန်မအတွက်ဖြစ်တယ်ခရစ်တော်ကသင်အတွက်ဖြစ်တယ်ဆိုတဲ့အရာကိုကျွန်မမိမောက်ထိုးပြချင်တာဖြစ်တယ်ဒီနေ့မှာခရစ်မေတော်မာရီအိမ်မှာကောင်းကင်တမန်ကလာပြီးတော့မှသင်ကဖခင်ရဲ့တကိုးနဲ့ပရိသတ်တွေဆောင်ရမယ်နော်ကိုဝင်ရမယ်သူ့ကိုမွေးရမယ်ဆိုပြီးတော့လာပြောပြီးတဲ့နောက်မှာခရစ်တော်တကယ်အဲ့ဒီဘယ်လင်မျိုးမှာမွေးဖွားတဲ့အချိန်အခိုက်အတန့်မှာဖြစ်သွားတဲ့အကြောင်းအရာလေးဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာကောင်းကင်တိုးထင်းနေစီမှာတဲ့ဒီမှာတိုးထင်းနေစီမှာသွားပြီးတော့တော်တွေမှာသူတို့ဘက်မှာညမှာတိုးထင်းနေရတိုးကိုထင်းနေကြတဲ့တိုးเจ้าနေတိုးထင်းနေကြတဲ့အချိန်မှာတဲ့ကောင်းကင်တမန်အုပ်ကြီးကပေါ်လာပြီးတော့မှသူတို့ကိုဗာပြောလဲဆိုတော့ကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်သင်တို့အားကြားပြောရ၏ယနေ့တွင်ဒါဝိမြို့၌သခင်ခရစ်တော်သည်ဟုသောကယ်တင်သောအရှင်သည်သင်တို့အဖို့အလို့ငှာဖွားမြင်ခြင်းကိုခံတော်မူပြီတဲ့နော်ဆိုတော့ဒီမှာဗာပြောလဲဆိုကောင်းကင်တမန်ကလူအပေါင်းတို့အတွက်လို့ပြောတဲ့အခါမှာလူအားလုံးအတွက်ပါတယ်နော်လူသားအားလုံးအတွက်လူအပေါင်းတို့အတွက်အလွန်ဝမ်းသာစရာတည်ရင်ကိုငါယူဆောင်လာတယ်တဲ့သင်တို့ပြောမယ်တဲ့အဲ့ဒါကဘာလဲဆိုတော့ခရစ်တော်ကြီးဟူသောကယ်တင်သောအရှင်သည်သင်တို့အဖို့လို့ငါဖွားမြင်ခြင်းကိုဖခံတော်မူပြီတဲ့ဘာဖြစ်လို့ကောင်းကင်တမန်တွေကဒီလိုပြောတာလဲဆိုတာကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာရှင်မတ်သက်ကခရစ်ဝင်ကျမ်းမှာဒီလိုပြန်ပြောထားတယ်ရှင်မတ်သက်ခရစ်ဝင်ကျမ်းမှာကောင်းကင်တမန်ကဒီမာရီစီမှာလာတဲ့ခါမှာဗာပြောတယ်လဲဆိုတော့အခန်းကြီး21ကနေ23ကိုကျွန်တော်ဖတ်ချင်ပါတယ်အဲ့မှာဗာပြောကောင်းကင်တမန်ကဒီမေရော်မာရီကိုဗာပြောတယ်လဲဆိုတားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားဒီမိမိလူတို့ကိုအပြစ်ကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမန်ဆို၏ထိုအကြောင်းအရာဟူမူကသာရဖျားသည်ပရောဖက်ဖြစ်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမိအကြောင်းတည်းဗျာဒိတ်တော်ချက်ဟူမူကားကြီးစုလောသူတို့သမီးကညာသည်ပရိသတ်တွေဆွဲယူ၍တားယောက်ျားကိုဖွားမြင်လက်ချံထိုသားကိုအီမာနွေလအမည်ဖြင့်မှဲ့ရကြလက်ချံဟူလာတည်းအီမာနွေလအနက်ကငါတို့နှင့်အတူရှိတော်မူသောဖျားသခင်ဟုဆိုလိုတည်းတဲ့ဒီမှာသခင်ယေရှုရဲ့နာမယေရှုဆိုတဲ့နာမည်ရဲ့အတိတ်ဘယ်ကိုဒီမှာကျွန်တော်တို့သိရတယ်ပေါ့နော်ဆိုတော့လူတိုင်းမှာကျွန်တော်တို့မှာနာမည်ရှိတယ်ကျွန်တော်တို့နာမည်တွေဟိုအဖိုးဖွားတွေကပေးကြတယ်အဖိုးဖွားတွေကကျွန်တော်တို့ပေးတယ်တချို့တွေကမိဘကပေးတယ်တချို့တွေကနာမည်တွေဘလို့ပေးကြတယ်လဲစဉ်းစားကြည့်ရအောင်ဆိုလို့ရှင်အကောင့်မဲ့ပေးကြတယ်ဥပမာဟိုအောင်မြင်ချင်းတွေဂုံတွေပါတဲ့ဟာဘသူမှသူများအတွက်နာမည်မပေးဟိုသူချမ်းသာပါစေဆိုတဲ့အတိတ်ပဲမျိုးပေါ့နော်ကိုမဟုတ်ပဲကိုကျွန်ခံရပါသူအောက်မှာကိုကျွန်ခံရပါစေဆိုရဲအဲ့ဒီတိတ်ပဲမျိုးတွေမပေးကြဘူးပေါ့နော်ကိုရီးယားအကောင်းကိုပဲမိဘတွေကအကောင်းဆုံးပဲလူတယောက်ကိုနာမည်ပေးတဲ့အခါမှာအဲ့လိုနာမည်ပေးတယ်ပြီးတော့အဲ့လိုဘာဖြစ်လို့နာမည်ပေးကြသလဲဆိုတော့မိဘတွေရဲ့ရည်ရွယ်ချက်ကပါလဲဆိုဒီကလေးကကြီးလာလို့ရှိရင်ကောင်းကျိုးချမ်းသာဖြစ်အောင်ဟုတ်လားနော်ကျားတို့တွေပေးကြသခင်ယေရှုမှာလည်းရည်ရွယ်ချက်နာမည်ရှိရဲ့သခင်ယေရှုကသူကဖျားဖြစ်ပြီးသားဖြစ်တယ်။သူကဘယင်ဖြစ်ပြီးသားဖြစ်တယ်။သူကတကိုးနဲ့ပြည့်စုံပြီးသားဖြစ်တယ်။ဒါပေမဲ့သူ့ရဲ့နာမည်ရဲ့အတိတ်ပဲရည်ရွယ်ချက်လေးကိုကြည့်ရအောင်။သူ့ရဲ့နာမည်မှာကိုကကျမတို့ကိုချစ်တဲ့အချစ်ကိုသူထည့်ထားတာဖြစ်တယ်။ဘာပြောထားတယ်လဲဆိုတော့ဒီမှာယေရှုဟူသောအမည်ဖြင့်မှဲ့ရမည်ကောင်းကင်တမန်ဆို၏တဲ့။အဲ့ဒီယေရှုဆိုတဲ့နာမည်ရဲ့အတိတ်ပဲကပါလေ။မိမိလူတို့ကိုအပြစ်မှကယ်ချွတ်မဲ့သူနော်အခုနတချင်းလေးကိုကျွန်တော်ဘာကြောင့်အရင်ကြိုက်တာလဲဆိုတော့ဟိုကြိုးစားလေးနဲ့လေလူဟာနော်ယုံထွက်လေးနဲ့လေယုံလေးနဲ့လေအပြစ်နုံထဲမှာလူသားတွေကနစ်နေလူကလူပဲဆိုရဲအရာလေးပြောထားဆိုတော့ဒါမဲ့ဒီလိုမျိုးနစ်နေတဲ့လူတွေကိုအပြစ်သေးကနေကယ်ချွတ်မဲ့သူဖြစ်တယ်တဲ့နော်သခင်ယေရှုကနာမည်ပေးတာတော့မဟုတ်ဘုရားကကျမတို့ကိုဘယ်လောက်ချစ်တယ်လဲဆိုရင်သူ့နာမည်ထဲမှာကျမတို့ကိုထည့်ထားတာဖြစ်တယ်။နော်ကျမတို့ကိုကယ်တင်ဖို့ရန်အတွက်သူထည့်ထားတာဖြစ်တယ်။ပြောချင်တာဟို free ဘာမှပေးစရာမလိုအဖိုးခါကိုပေးစရာမလိုပဲနဲ့ကိုကယူလို့ရတယ်ကိုက तू က offer ပေးတခါတလေတချို့တွေမှာကြတော့ဟိုဘယ်လိုပြောမလဲကန်းလန်းနေပေါ့နော်ကိုကလက်ခံယူဖို့ကိုကသဘောတူတယ်ဆိုရင်ကိုကယူဖို့ပဲယူလိုက်ရုံပဲဥမာဟိုလက်ဆောင် offer တာတို့အဲ့လိုမျိုးအမျိုးမျိုး offer တွေရှိရေပေါ့နော်အမျိုးမျိုးသော offer တွေရှိရေဒါပေမဲ့ဖခင်ရဲ့
offer jar or a yam yalone, Piaya offer garo a yam yalone, Namajaka, di de chera balezo, do yet name Martin go, Chimarugo, offer puyan to Saint Joala, Rapsi, Namajaka, Chimarugo too, Yon Twalo Mayana in it too, a pinu, no, Chimaru is Salo Mayana in it, a pinu, Tegani, Tuga, Shino getting payment to Pite, Sure, Gadisaga, and in it, do yet name Gurama, ye shoes of Brahma Chimaru. Narone a do she don't mudo. Paya, the love teacher de Paya, tomorrow go, the love teacher don't mudapia. No, Machu Pede, no. Luria, a mumudo go quay chinny, Badari, a mumuri, she jar, Tabi me, Bada de Yaga, a yan down sore, no. Bada de Yaga, a yan down sore. Ne da lo yame, da lo yame, da lu yame, ne gana lo yame, no. Tabi me, Paya Pagani, di Bada Yepagani, Google, lope de Yasuraga, think Machu Pede. No, they may shoot. Go jing, go yare, go lona, ma go yare, so red ham yuri, a mia, a little mupons and yara, bono. That made him a jarro. Tomorrow, payaye, a mina, ma marketing goga. Tomorrow, rega, barney be the half day. Amen. Palau teach tomorrow, go chit the lace or intima. Nga run it at two shido muropia. Then go bedoma, ma sumbure. Nga nene to kabaka kabas only time, then run it at two shimelo. Gadit hard it paya the camp today. A jamu then, a kaka yam need at chain my bipsy. Do safe then safe jenny at chain my pissy. Do went on need at chain my bim pissy. Moon dangle, penny at chain my bim pissy, no. Tomorrow, Daya, say, a chini de go, Daya, they live in Yinka, Lari, penny. Tawi Mejiga by Yelazo, Timi, Ye Ramu, the giant head, shout to Ayadole, Pianiego, Machaba, the Jamalu, Babulazo, do yet Payaga, Balu Payalezo, do Shishan Lenin, the Jamalu, Dilomuji, Rapsi, Amen. So, deep Payad King got Jamarone at two ship be their Payapsi, no, the Jamalu, the King issue, Jano Drapsi, number Janogo, Jagani get your beat at Payad King today. Namane, a pickani get to you, Damaka, Gagabala, a song tea down, no donate, a same year, a do she name it, paya the kim chitty. Amen. Jayan ko ayare. So, I jump look, Dima, come into my god, Drugo Babio. Alone, one ya want us, you don't know, I'm hoping. Alone, one ya want us, say, the damn to date. But that jump look, Dika Lama, Luriga, Bahama tea, when one ya want up, chinita, one tan each other, lazy. Charu a tema winy and she did. Do you win ye a drink take on it? Thin need a yarn, no? Do you call a tema loony de yaga to Piada came with it? The Piada king yet sent joya, laya, the one yaw chiniga, paper winching go goose and it up today. Charu yet a pure muriale, bawinching goose up your mighty one yaw chiniga, Kanzani arab today. No, a pillow chinny, Kanzani arab today. So, Rajamlo Piada king got Sabrioma Babjolesuro. Tabio Babjolezo, do ye at the shin at Dashakule, Jamaru Jimmy solution, Crito got it. To God, Jamaru Gully, Blue Jolezo, won't leave it been man or two bound on Gatando Labar, and I got Chanta be made, no? Won't leave it up, ma. A cake carry bounds of six tame. Go yet, six singing and moody, gum Malone and Eya, Ringasi go Labar, and I got Chanta be made it. Now be your ma. But up your deed the lace or Rodima. Shinyohan can't just lay in a doma by Jolesuro. They know the Nga ina mago me pule, suit down the mia dang up pumi, a jamuka, camero di daro up, bone tin shadow, mu chin shimmy a jam deed. They know the Nga ina mago me pule, the song to kudo, su go down the a dang nga pumi, no? Tomorrow go down po yan, dwell a quim pupe or payad came today, no? The song to kud su go, Nga ina mago me pupe or down. Nga pe me re no tin lo taung le atai nga pyu me lo gadi tha daw mu daw phaya thakin phit de pi daw ma win yin daw a phit chinou lo ne atu sin mye shi daw mu daw phi a chaung lo jwa ro wa phaya thakin ga le jwa ro di tu ye a chaung ko jwa ro ma ti lo da ti la
မတီးတဲ့ခါကျတော့ဒီတမတရားကိုမတီးတဲ့ခါမှာကျမတို့တွေကလွတ်မြောက်ခြင်းမရကိုယ့်ဟာကိုစူးစမ်းပြီးတော့မှယုံကန်နေကြတာဖြစ်တယ်ဒါပေမဲ့ဒီသခင်ရဲ့အကြောင်းเนาะသူ့ရဲ့ offer ပေးတဲ့အရာတွေသူ့ရဲ့လှုပ်ပေးနိုင်ခြင်းတွေကိုကျမတို့တွေကသိလာပြီးဟေ့ဆိုလို့ရှိရင်เนาะအထင်းမှာဝမ်းမြောက်ခြင်းတွေငြိမ်သက်ခြင်းတွေเนาะနောက်ဘဝအတွက်အာမခံချက်တွေကျမတို့ရှိလာမှာဖြစ်တယ်ဒါအပြင်ကိုဒီဘုရားသခင်ကဒီယာတီမှာမွေးဖွားလာခြင်းကဘာဖြစ်လဲဆိုသူနဲ့အတူကျမတို့ကောင်းကင်နိုင်ငံမှာအတူဝင်စားဖို့ရန်အတွက်ဖြစ်တယ်เนาะကောင်းကင်နိုင်ငံမှာအတူဝင်စားဖို့ရန်အတွက်ဖြစ်တယ် the kingdom ဆိုတဲ့အကြောင်းကိုကျမအရင်စဉ်းစားမိရဲ့ဒီကြားထဲမှာပေါ့เนาะဘုရားသခင်ကကျမတို့ရဲ့ဘုရင်ဖြစ်တယ်ကျမတို့ရဲ့ဖခင်ဖြစ်တယ်သူကျမတို့ကဒီအမေရိကန်နိုင်ငံမှာနေရတာဟုတ်ပေမဲ့ကျမတို့ရဲ့တကယ်ဒီအတွင်းရဲ့ဝိညာဉ်ထဲမှာကျမတို့ရဲ့အရှင်နဲ့သခင်နဲ့ဖခင်ကဘာလဲဆိုတော့ယေရှုခရစ်တော်ဖခင်ပဲဖြစ်တယ်ကျွန်တို့တို့ထဲမှာစိုးစံနေတဲ့သူကဖခင်ပဲဖြစ်တယ်အာမင်ဆိုတဲ့အခါမှာဒီအကြောင်းအရာကိုစဉ်းစားရင်းနဲ့ကျမတို့တွေဒီနောက်ဘဝအတွက်ပေါ့နော်နောက်ဘဝအတွက်လည်းဘုရားသခင်ကအာမခံချက်အပြည့်ပေးထားတာဖြစ်တယ်။ဘာပြောထားတယ်လဲဆိုတော့ရှင်ယောဟန်ခန်းကြီး3ငယ်6ကျမအမြဲတမ်းပြောရတဲ့စကားကျမပြန်ပြောမယ်။ဘုရားသခင်ရဲ့သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ခြောက်ရသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးသည်သောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လို့ပြောထားတာဖြစ်တယ်။ဆိုတော့ဒီလောကီသားတို့ကိုချစ်တော်မူ၏လို့ပြောတဲ့အခါမှာကျမလည်းပါတယ်သင်လည်းပါတယ်အခုနားထောင်ကြားနေတဲ့သူအလုံးကပါတယ်လောကီသားထဲမှာပါဘာဖြစ်လို့လဲဆိုကျမတို့တွေကလောကမှာရှိနေသေးတယ်လောကီသားတွေဖြစ်တယ်အလုံးကိုခရစ်တော်ကချစ်တယ်အလုံးအတွက်လည်းခုနပြောလို့အပြစ်မှကယ်ချွတ်မဲ့သူလို့ပြောတဲ့အခါမှာကျမတို့လောကီသားအလုံးကိုဘုရားသခင်ကထိုအပြစ်ကနေရွေးနှုတ်ဖို့ရန်အတွက်အသေးဆင်းကြွလာတဲ့ကာလဖြစ်တယ်လူစားတိကိုခံတယ်ကြွလာတဲ့ကာလဖြစ်တယ်ပြီးတော့မှကြွလာခြင်းဖြစ်တယ်ပြီးတော့သူ့ရဲ့အသက်ကိုကျမတို့အတွက်စွန့်တယ်သူကလောကမှာလာပြီးတော့မှကျမတို့ခုနတခြင်းထဲမှာเนาะကျမတို့ဆိုว่าအမင်္ဂလာမမင်္ဂလာတို့ကျမတို့ခရစ်တော်မတိုင်ခင်မှာကျမတို့တွေကအမင်္ဂလာဖြစ်တယ်ဘာဖြစ်ကြင်ချင်းခံရတဲ့သူတွေဖြစ်တယ်အဲ့ဒါကဘာဖြစ်လို့လဲဆိုတော့လူတိုင်းအားလုံးကသိတယ်ဖခင်ကလေကျမတို့အစကဖခင်တခင်ကကျမတို့ကိုဒီကဘာကြီးကိုဖန်ဆင်းလိုက်တဲ့အခါမှာကျမတို့ဖခင်ကလေ facility ပြည့်နေကျမတို့ထားထားတာဖြစ်တယ်ပေါ့နော်အာဒံနဲ့ဧဝကိုဒီအေဒင်ဥယျာဉ်ထဲမှာထားတယ်ဆိုတော့အကြောင်းတော့လူတိုင်းကြားဖို့မယ်ထင်တယ်နော်ဒီကျမ်းစာထဲမှာဖခင်တခင်ကအာဒံနဲ့ဧဝကိုဒီအေဒင်ဥယျာဉ်မှာထားပြီးတဲ့အခါမှာကြားလို့ရှိရင်သူကဒီဥယျာဉ်ထဲမှာရှိသမျှအရာကိုသူတို့စားလို့ရတယ်အသက်ပင်ကိုလည်းစားလို့ရတယ်ဒါပေမဲ့နှစ်ခုပဲကောင်းမကောင်းတိကျွမ်းရအပြင်ရဲ့အသက်ပင်ကိုစားလို့ရတယ်ဒါဥယျာဉ်အလယ်မှာရှိတယ်လို့ပြောထားတယ်ဒါပေမဲ့ကောင်းမကောင်းတိကျွမ်းရပင်ကိုကမစားရဘူးလို့ပြောထားဒါပေမဲ့အဲ့ဒါဒါပေမဲ့မာနက်ကတစ်ဖက်မှာယန်သူကဒီဖျားကိုပုံကန်ပြီးတော့သူကလောကမှာရောက်နေပြီသားဖြစ်တယ်ပေါ့နော်ဒီကဘာမှာရောက်နေပြီသားဆိုတော့ဒီမာနက်ကနေပြီးတော့မှဒီအေးဝကိုသွေးဆောင်ဖျားရောက်နေဒီအတီဖျားရဲ့စကားကိုနားမထောင်အောင်နားမခံနိုင်အောင်လှုပ်ချင်းအပြင်ဒီအေးဝကလည်းအတီကိုစားမိတယ်အာဒံကိုလည်းကြွေးတယ်သူတို့နှစ်ယောက်စလုံးကအပြစ်ထဲမှာကျမတို့ကရောက်သွားတာဖြစ်တယ်သူတို့ဒီနှစ်ယောက်ကနော်သူတို့ရဲ့မျိုးဆက်အပြင်နောက်ဒီအဲ့ဒီအရင်ဥယျာဉ်ကနေသူတို့ကဖျားကသူ့စကားကိုနားမထောင်တဲ့အတွက်ကြောင့်မလို့သင်တို့ကဒီကောင်းမကောင်းတိကျွမ်းရာပင်ကိုစားတဲ့နေ့မှာအေကံမှန်တည်ရမယ်တည်တယ်လို့ပြောတဲ့အခါမှာခုနဖျားနဲ့လုံးဝဆက်သွယ်ခွင့်မရှိတော့ဘူးဖြစ်တယ်သူတို့ဒီဥယျာဉ်ထဲကနေသူကမောင်းထုတ်ခံရတယ်ပြီးတော့မှတကယ်လဲဒီဖျားဖန်ဆင်းတဲ့အချိန်မှာတော့လူကမတည်အောင်အသက်ပင်လဲဥဒီအေဒင်ဥယျာဉ်မှာထားထားပေးတာဖြစ်တယ်။ဒါပေမဲ့အဲ့ဒီနေ့ကနေစပြီးတော့မှသူတို့ကဒီအသက်ပင်ကိုလဲစားခွင့်မရှိတော့ဘူး။သူတို့ကဒီကနေမောင်းထုတ်တာကိုလဲခံရတယ်။မောင်းထုတ်တာခံရပြီးတော့မှသူတို့ဘာဖြစ်လဲဆိုတော့ဖျားနဲ့လဲအဆက်အသွယ်ပြတ်သွား။ဒါပေမဲ့ဖျားကလေသူတို့ကအချက်တွေကိုသူတို့ကဒီသူတို့ဘာမှမဝတ်ထားတဲ့အရာတွေလည်းသူတို့မျက်စိတွေပွင့်လာပြီးတော့မှအချက်တွေအကြောက်တွေစိုးရင်စိတ်တွေအဲ့ဒီကနေစအစကသူတို့အပူပြင်းမရှိနော်အဲ့ဒီဥယျာဉ်မှာနေပေမဲ့ဒီကောင်းမကောင်းတိကျမ်းရာကောင်းတာနဲ့မကောင်းတာတွေသူတို့သိလားအချက်တွေအကြောက်တွေများသောအားဖြင့်မကောင်းတဲ့ side effect ကအများဆုံးပို့ဖြစ်တာဖြစ်တယ်သူတို့အထဲမှာနော်ရှက်တာတွေကြောက်တာတွေဝင်လာတယ်ဒီမှာဖျားစီကနေသူတို့ပုံးနေပြီးတော့သူတို့ရဲ့အချက်တွေကိုသူတို့တည့်ရွက်နဲ့ကားတယ်တည့်ရွက်ကတည့်ရဲ့အတိုင်းပဲမလုံခြုံဘူးဖြစ်တယ်ပေါ့နော်အဲ့ဒီမှာပထမဆုံးဘုရားသခင်ကသူတို့ကိုသူ
ตู้ยีตู้ยีบ่เนาะตู้ยีเนี่ยตรุโกปฐมาซออ่าฉုံปี้ไล่ดาဖြစ်တယ်သူတို့ရဲ့အဆက်ကိုဘုရားကဖုံပီးไล่ดาဖြစ်တယ်အဲ့ဒီตู้ยีကလည်းဘာဖြစ်လဲဆိုဒီသခင်ယေရှုခရစ်တော်ဘုရားကိုပဲပုံဆောင်တာဖြစ်တယ်เนาะဒီตู้ยีအသေးခံချင်းဒီအဲ့မှာตู้อ่ะตู้ยีခွန်ရဖို့ဆိုတာဒီตู้ကိုလည်းအသေးခံရမှာလीဒီตู้တည်မှာပဲဒီตู้ตู้ရဲ့အရှိကို ตู้ยะไอ้ชีคงกูยาชื่อมาဖြစ်တယ်ဆိုတော့အဲ့မှာခရေကကဘာဦးခရေကနေဘုရားသခင်ကပြင်ဆင်လာတဲ့အရာเนาะကယ်တင်ခြင်းဖြစ်မဲ့အရာပရောဖက်တွေနဲ့လည်းကြိုပြောတယ်သခင်ယေရှုကရုပ်တရက်ကြီးဟာငါလာပြီးဟဲ့ဆိုပြီးတော့ဒီလိုမျိုးလောကကိုဆင်းလာတာမဟုတ်ဖြစ်တယ်ဒါပေမဲ့ဒီရှိမှာကြိုပြောတယ်ငါဘုရားကိုယ်တိုင်ကယ်တင်ခြင်းပြုမယ်ဒီ လူတွေကိုအပြစ်ကနေကယ်ချွတ်မယ်ဆိုတော့အရာတွေကိုပရောဖက်တွေအမျိုးမျိုးအားဖြင့်ဘုရားသခင်ကကြိုပြီးတော့မှပြောတယ်ကြိုပြောပြီးတော့မှအဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်မှအဲ့ဒီမှာပြည့်စုံခဲ့တာဖြစ်တယ်ပေါ့နော်ဆိုတော့ပြောချင်တာကဒီအတိုင်းပဲဒီပုံစံချက်တွေကအလကားကျန်းစာထဲမှာရေးထားတာမဟုတ်ဘူးဖြစ်တယ်ကျမတို့တွေဒီသခင်ယေရှုခရစ်တော်ကအခုနဒီသိုးအရေခွန်က ဒီအာရန်နဲ့အေဝရဲ့အဆက်တွေကိုဖုံးပေးတယ်လို့မျိုးလုံခြုံသွားစေတယ်လို့မျိုးဒီသခင်ယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးတဲ့အသေးခံပေးခြင်းเนาะကိုယုံကြည်တယ်ဆိုလို့ရှင်ကျမတို့မှာเนาะရှက်ကြောက်စရာတွေကျမတို့အပြစ်အတွက်ပြန်ပေးဆက်ရမယ့်အရာတွေကျမတို့ဒီအရာအားလုံးကဘုရားသခင်ကကျမတို့ကိုသူ့ရဲ့အသွေးတော်နဲ့ကျမတို့ကိုခါပါလှုပ်လိုက်ပြီးသားဖြစ်တယ်ကျမတို့ဖြောင်းမတ်ခြင်းကိုရရှိစ
ှင်ဖျားပေးတဲ့ဒီ offer ကိုလက်ခံတယ်ဆိုလို့ရှိရင်တော့ကျမတို့ကဘာဖြစ်လဲဆိုတော့လုံခြုံချင်းရမှာဖြစ်တယ်ယခုဘဝနောက်ဘဝခုနပြောဖျားခင်ရဲ့သားတော်ကိုယုံကြည်တော့သူအပေါင်းတို့ကသူ့ကိုယုံကြည်တဲ့သူအပေါင်းကပျက်စီးခြင်းကိုမရောက်တော့ဘူးတဲ့ပြောချင်တာကငရဲတကားပိတ်သွားပြီဖြစ်တယ်သင်အတွက်အပြစ်စီရင်ခြင်းဆိုတာမရှိတော့ဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဖျားချိုးဖျားဒါပေမဲ့လူကျမ်းစာမှာရေးထားလူကတခါတည်းသိပြီးတော့အပြစ်စီရင်ခြင်းကိုခံရမယ်လို့ပြောသင်ကဒီခရစ်တော်ကိုမယုံကြည်ဘူးဆိုရင်တော့အပြစ်စီရင်ခြင်းကရှိနေအောင်မှာဖြစ်တယ်သေပြင်းရဲ့အပြစ်စီရင်ခြင်းဆိုတာရှိကိုရှိတယ်နော်အဲကြောင့်မို့ကျမတို့လူတွေကိုစဉ်းစားကြည့်ပါနော်ကျမကတော့အစကတည်းကနေကျမရဲ့အပြစ်ကြွေးတွေကိုကျမကိုယ်တိုင်ကမဆက်နိုင်ဘူးကျမတို့ဗမာစကပုံနော်ကုတုတပင်ငရဲတပိတ်တာနော်ကျမတို့ရှိတယ်အဲ့ဒီဟာတအားမှန်တယ်ဘာလို့ဆိုတနေ့တနေ့ကျမတို့လှုပ်လိုက်တဲ့အရာဥမာတခြားမပြောချာမြန်ပြောလို့ကာယကံဝစီကံမနောကံ maybe ကျမတို့ကာယကံတော့နည်းနည်းထိန်းချုပ်လို့ရမယ်သူများကိုရိုက်တာပုတ်တာမလုပ်ပဲနေနေခိုးတာဝက်တာမလုပ်ပဲနေလူအသက်မတက်ဘူး maybe ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့စဉ်းစားကြည့်ကိုယ့်ရဲ့ဝစီကံနဲ့မနောကံအရင်ထိန်းချုပ်ရခက်တယ်အထူးသဖြင့်ဝစီကံဆိုလူတွေကြားရကြအောင်ပဲကျမတို့မနောကံစိတ်အတွင်းစိတ်ကိုဘယ်သူမှမမြင်နိုင်ဘူးဖြစ်တယ်ကိုပဲအတိဆုံးဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုအပြစ်ကြွေးတွေအတွက်ကျမတို့ကစီရင်ခံရမှာဘယ်ဘာသာမှာပဲတွားကြည့်ကြည့်ဒီအပြစ်တွေအတွက်စီရင်ခံရမှာဖြစ်တယ်ဒါပေမဲ့ဒီယေရှုခရစ်တော်ဘုရားရဲ့လှူဆောင်ပေးခြင်းကတော့ဒီမှာခရစ်တော်ဘုရားကဘာပြောလဲဆိုတော့sorryဒီထာโอเคဒီမှာရှင်ယောဟန်ခန်းကြီးစနစ်မှာဗာရှင်ယောဟန်ခန်းကြီးစနစ်မှာဗာပြောငါကိုယုံကြည်သမျှတော်သူတို့ဒါယေရှုသခင်ယေရှုခရစ်တော်ကိုယ်တိုင်ပြောတဲ့စကားဖြစ်တယ်เนาะအာငါကိုယုံကြည်သမျှတော်သူတို့ဒီမှောင်မိုက်နိုင်မနေစေခြင်းကငါသည်အလင်းဖြစ်လျက်ဤလောကသို့ကြွလာပြီတဲ့เนาะမှောင်မိုက်ဆိုတဲ့ဒီအပြစ်တရားရဲ့ဖုံးလွှမ်းခြင်းထဲမှာမနေစေဘဲနဲ့အလင်းဆိုတဲ့အရာထဲမှာအလင်းဖြစ်လက်ဤလောကကိုကြွလာပြီတဲ့เนาะခရစ်တော်ကဒါကြောင့်မို့လောကရဲ့အလင်းဖြစ်တယ်ပြီးတော့မှလီးစခွန်မှာပြောလဲဆိုငါစကားကိုကြားတော်သူဒီမယုံကြည်ဘဲနေရင်ထိုးသူကိုငါသည်အပြစ်မစီရင်တဲ့အခုဒီစကားကိုကြားရဲကွာခရစ်တော်ကတင့်ကိုအပြစ်ကနေရွေးနှုတ်ပြီးသူ့ကိုယုံကြည်လို့ရှိရင်အပြစ်စီရင်ခြင်းကနေလွတ်မယ်ဆိုရဲဒီစကားကိုတင်ကြားပြီတဲ့ဒါပေမဲ့ဒီစကားကိုကြားတယ်တဲ့ဒါပေမဲ့မကြားဘဲနဲ့မယုံကြည်ဒီစကားကိုကြားတယ်မယုံကြည်ဘဲနေရင်ထိုးသူကိုငါသည်အပြစ်မစီရင်တဲ့သူမစီရင်သေးဘူးတဲ့ဒါပေမဲ့လောကီသားတို့ကိုအပြစ်စီရင်အံ့တော်ငါငါလာသည်မဟုတ်တဲ့လောကီသားတို့ကိုကယ်တင်အံ့တော်ငါငါလာ၏တဲ့ဒီမှာနော်ခရစ်တော်ဒါလောကမှာရှိတဲ့အခါမှာပြောထားတာဖြစ်တယ်လောကီသားတွေကိုငါကမစီရင်ဘူးတဲ့လောလောဆယ်မှာဘာလဲကယ်တင်ဖို့အလို့ငါသူကလာတာဖြစ်တယ်ဒါပေမဲ့ဒီအောက်မှာပြောထား48မှာတော့ထပ်ပြောငါကိုပယ်၍တဲ့ငါစကားကိုနာမခံသောသူအားအပြစ်စီရင်သောသူရှိသေး၏ငါဟောပြောသောစကားဖြင့်နောက်ဆုံးသောနေ့၌ထိုသူအားတဲ့
အပြစ်စီရင်လိမ့်မည်တဲ့เนาะနောက်ဆုံးတော့နေမှာတော့အပြစ်စီရင်ခြင်းဆိုတာရှိတယ်ဒါပေမဲ့သူ့စကားကိုကြားပြီးတော့မှယုံကြည်တဲ့သူကတော့အပြစ်လွတ်ခြင်းကိုရမှာဖြစ်တယ်เนาะစီရင်ပိုင်တဲ့သူကလည်းခရစ်တော်ဖရားပဲဖြစ်တယ်เนาะဒါကြောင့်မို့ဒီကျွန်တော်ဒီဒါကြောင့်တည်င်းကောင်းကိုပြောချင်တာသင်ကအပြစ်စီရင်ခြင်းကနေလွတ်ရတော့အခွင့်ရှိတယ်ဆိုတဲ့အရာကိုကျွန်မဒီနေ့မှာအာပြောပြချင်တာဖြစ်တယ်ဒီတည်င်းကောင်းကိုကျွန်မကလည်းထပ်ပြီးတော့မှဝေငှချင်တာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တက်တာမှာဒီအရာကိုသိဖို့အရေးအကြီးရာဖြစ်တယ်မသိဘူးဆိုလို့ရှိရင်ကျွန်တော်ကဖခင်ကတော့လှုပ်ပေးပြီးသားပဲဒါပေမဲ့ကိုမသိလိုက်ပဲအတွက်ကြောင့်မလို့အပြစ်လွတ်ခြင်းကိုမခံစားရပင်နဲ့လောကမှာနေရမှာတင်နေရမှာကိုကျွန်တော်တို့အာစိုးရိမ်ပေးတယ်နောင်ဘဝအတွက်မတိချမှာကိုကျွန်တော်တို့စိုးရိမ်ပေးဒါကြောင့်မလို့ဒီအရာကိုကျွန်တော်ပြောပြချင်တာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ဖခင်ကဒီလောကမှာကြွလာခြင်းကတင့်ရဲ့တင့်ကိုအပြစ်တွေအရှက်တွေနော်ကြောင်ရွချင်းတွေငြိမ်သက်ခြင်းမရှိတဲ့အရာတွေကနေပြတော့မှသူကကဲတင်ချင်တာဖြစ်တယ်เนาะသူ့ကိုစကားပြောလို့ရတယ်သူ ਨੇ ခုနပြောအီမာနွေလဖခင်ဖြစ်တယ်ကျွန်တော်နဲ့အတူရှိတော့သူဖြစ်တယ်အခုသင်မမြင်ရဘူးသင်နဲ့အတူရှိတော့ဖခင်ဖြစ်တယ်เนาะအခုနကဂျောရှုပြောတော့ကျွန်တော်လေတွေเนาะလေတွေဒီလေတွေအသက်ရှူရတယ်เนาะကျွန်တော်မမြင်ရဘူးဒါပေမဲ့ရှိနေတယ်နော်ရှူနိုင်ခွင့်ကဖျားရှင်ကောင်းမြတ်ခြင်းကြောင့်ဖြစ်တယ်ဆိုတော့အရန်သဘောကျတယ်ဘာဖြစ်လို့လဲဆိုတော့ကိုဗစ်မှာကျွန်တော်အရန်သိတယ်လေတောင်မှကျွန်တော်မနှကောင်းရှိပြီမရှူနိုင်ဘူးနော်လူတော်တော်များများနှကောင်းရှိပြီမဲ့ဒီလီအောက်ဆီဂျင်ဆိုတဲ့အရာကိုကျွန်တော်တွေတချို့လူတွေမရှူနိုင်ဘဲနဲ့အချိန်နေရောက်ခဲ့ရတဲ့အချိန်နေရှိတယ်အခုသင်ရှူနိုင်နေသေးတာကသင်ကိုဖျားကအချိန်အခွင့်ရေးပေးထားသေးတာဖြစ်တယ်ဒီထဲမှာကိုဂျောရှုပြောလို့ကျွန်တော်တွေတယောက်ယောက်ပါသွားတယ်ဆိုလို့ရှိရင်တော့ဥမာခုနဖရားရဲ့အပြစ်ခွင့်လွတ်ခြင်းကိုမကြားဘဲနဲ့ဟာလာမယုံကြည်ခဲ့ရကြားပေမဲ့လည်းမယုံကြည်သေးဘဲနဲ့ကိုပါသွားတယ်ဆိုလို့ရှိရင်တော့နောက်ဆုံးတော့နေ့မှာဒီခရစ်တော်ရဲ့တရားပလင်ရှိမှစီရင်အပြစ်စီရင်ခြင်းကိုကျွန်တော်လုပ်ခဲ့တဲ့အတိုင်းကိုလူကကိုစိုက်တဲ့အတိုင်းကိုရေးရတယ်တဲ့နော်ကိုပြုတဲ့အတိုင်းပဲကိုစီကိုပြန်လာမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တွေကဒီအရာတိုင်းပဲကျမတို့ကိုဖခင်ကတရားသောဖခင်ဖြစ်တယ်ဖခင်ကဖြောင့်မတ်သောတရားဖြောင့်မတ်သောသူဖြစ်တယ်အသက်ရှင်သောဖခင်ဖြစ်တယ်ဒီကျမကဘာကြီးကိုကြည့်ရခါမှလေကဘာကြီးထဲမှာကျမတို့တွေကတိတ်တိတ်လေးပဲဟိုအပြင်ကနေကြည့်ရဆိုအခုဆိုရင်ဟိုဂျိုထူနေ Netflix ဒီ Google Map တွေပါတယ်ကြည့်လိုက်လို့ရှင်အိုမြို့တွေဆိုရကျွန်တော်မြန်မာနိုင်ငံတော်မှာတည်တည်လေးပဲနော်အဲ့ချိန်မှာမှကျမတို့ဆိုတာမြူမုံစာလောက်ပဲရှိရဒီစကြဝဠာထဲမှာရှင်လို့ရှင်ဘုရားသခင်ကဒီစကြဝဠာကိုထိန်းချုပ်နေတဲ့သူဖြစ်တယ်နော်ဒီစကြဝဠာထဲမှာကြိုးရမြို့မြို့လှူရှားသွားလာနေဒီရဲ့ထက်ပို့ပြီးတော့မှကြီးမြတ်တဲ့ဘုရားသခင်ဖြစ်တယ်ထို့ဘုရားကကျမတို့ကိုစီရင်มาဖြစ်တယ်နော်ဆိုတော့သင်စီရင်ခံအောင်စီရင်ခံခြင်းမလိုအောင်လို့ဒီနေ့မှာတင့်အတွက်ဝမ်းမြောက်စရာတင်စကားရှိတယ်။အဲ့ဒါကတော့ဘာဖြစ်လဲဆိုတော့ဒီခရစ်တော်ဖခင်ကိုမိမိရဲ့ကယ်တင်ပိုင်ရှင်သခင်အနေနဲ့ तू လှုပ်ပေးတဲ့အရာကို तू အပြစ်ကြွေးတွေဆက်ပေးပြီးသွားပြီ။ဥမာကျွန်တော်တို့ရေတရာခြေတယ်ကွာ။ဟိုရေတရာခြေတယ်ဆိုလို့ရှိရင်ဥမာသူ့ရဲ့ကိုစားဒီဟွာကစိတ်ကလေးကိုဟိုငှက်ကလေးကိုဒီလိုလှစ်လိုက်တယ်နော်အဲ့ဒါဆိုလို့ရှင်ကိုလည်းအဲ့လိုမျိုးဒုက္ခတစ်ခုခုခံရတဲ့ထဲကနေကိုကလွတ်မြောက်တယ်တင်ဒါကိုတော်မှတင်ယုံကြည်နိုင်တယ်ဆိုရင်ဒီထက်ကြီးမားတဲ့ဒီခရစ်တော်ဘုရားကသင်ခံရမယ့်အပြစ်တွေကိုစားချိန်ချင်းတွေကိုစားနော်တင်းရဲ့အပြစ်ကြွေးအလုံးကိုဆက်ပေးပြီးပြီသင်ခံစရာမလိုတော့ဒါမဲ့တခုပဲသူ့ကိုယုံကြည်လိုက်ဖို့ပဲလိုအပ်တယ်လို့ပြောတဲ့အရာကတာ၍ယုံကြည်စရာကောင်းတဲ့တမန်တရားဖြစ်တယ်အမှန်တရားဖြစ်တယ်ဆိုတဲ့အရာကိုကျွန်မပြောချင်တာဖြစ်တယ်ဒါကဒီနေ့မှာဝမ်းမြောက်စရာတည်ငောင်းစကားဖြစ်တယ်အခုသင်ဒီဟာကိုကြားတယ်ဆိုလို့ရှင်ဘုရားကသင်ကိုစကားပြောနေတာဖြစ်တယ်နော်ကျမကပြောကောင်းပြောလိမ့်မယ်ဒါပေမဲ့ကျမတို့တမန်ကျမ်းစာထဲမှာရှိနေတဲ့ဒီဖခင်သခင်เนาะအသက်ရှင်တဲ့ဖခင်ကတင့်ကိုချစ်လွန်းလို့ဒီစကားကိုကြားအောင်တင့်ကိုဒီမှာပို့ဆောင်ပေးတာဖြစ်တယ်เนาะဒါကြောင့်မို့တင်ယုံကြည်ရဲ့ဆိုလို့ရှိရင်အခုလေเนาะထို့ဖခင်ဟာမိမိကယ်တင်ပိုင်ရှင်ဖြစ်တင်ယုံကြည်ရဲ့ဆိုလို့ရှိရင်လွယ်လွယ်လေးပဲကျမတို့နှုတ်ကနေပြတော့မှဝန်ခံလိုက်ရုံပဲဖြစ်တယ်ယေရှုဖခင်ကိုရော့ကိုကျွန်တော်ယုံကြည်တယ်ယေရှုဖခင်လှုပ်ပေးတဲ့အပြစ်ကြွေးဆက်ပေးတဲ့အရာကိုကျမယုံကြည်ပါတယ်လက်ခံပါတယ်ယေရှုကျွန်တော်ယေရှုကိုကျွန်တော်ရဲ့ရှင်ဘုရင်သခင်ဖြစ်ကျွန်တော်ထားပါတယ်လို့ယုံဒီနှုတ်လေးနဲ့ဝန်ခံလိုက်ရုံပဲနော်စိတ်ထဲကနေယုံကြည်ပြီးတော့မှဒီနှုတ်ကလေးကနေဝန်ခံလိုက်တာနဲ့ကိုသင်ကသူနဲ့သက်ဆိုင်တော့သူဖြစ်သွားပြီဖြစ်တယ်ပြောရမယ်ဆိုလို့ရှင်ကျမတို့ကစာချုပ်နဲ့
ချုပ်ထားတဲ့သူတွေဖြစ်တယ်ယေရှုခရစ်တော်ဘုရားရဲ့တစ်ဖက်သက်အချစ်တွေနဲ့နော်အချစ်တွေနဲ့ငါနေ့ကိုဒါပေးမယ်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 ဒါတွေပေးမယ်ဆိုပြီးတော့မှနော်ကျမတို့ကိုဒီမှာနော်စာရွက်စာချုပ်ချုပ်ပြီးတော့ရော့ဘာအရှုံးမှမရှိတဲ့စာချုပ်သူ့ရဲ့တစ်ဖက်သက်ကနေအချစ်တွေကိုထည့်ပြီးတော့မှပေးထားတဲ့အရာတစ်ခုရော့လက်မှတ်ထိုးလိုက်လို့ပြောလိုက်သလိုပဲဖြစ်တယ်နော်ကျမတို့ကိုတစ်ဖက်သက်ချင်းနဲ့ဒီလိုပေးလိုက်သလိုပဲဖြစ်တယ်ဆိုကျမတို့ဘက်ကဟုတ်ကဲ့ကိုရောကျွန်တော်သဘောတူပါတယ်ကိုရောကိုအကျင့်မဲ့ယုံကြည်ပါတယ်ကိုရောနဲ့ပဲကျမတစ်ချက်လုံးမှအသက်ရှင်ချင်ပါတယ်လို့ကျမတို့နှုတ်ကနေဝန်ခံပြီးတော့စိတ်ထဲကစိတ်ထဲကနေယုံကြည်ပြီးတော့မှကျမတို့နှုတ်ကနေယုံကြည်လိုက်တာနဲ့ကိုကျမတို့တွေဘာဖြစ်လဲထိုသခင်နဲ့အတူထိုသခင်နော်ခရစ်တော်ဘုရားကဒီကဘာတွေအလုံးပြီးသွားတဲ့အခါကျလို့ရှင်သခင်ဘုရင်နေနဲ့နော်ကောင်းကင်မှာစိုးဆန်အုပ်ဆိုးမဲ့သူဖြစ်တယ်သူနဲ့အတူတူနေရမှာဖြစ်တယ်သူနဲ့အတူတူကောင်းကင်မှာဝင်စားရမှာဖြစ်တယ်ဟိုဘဝတွေတန်တရားတွေလည်းလဲစရာမလိုတော့ဘူးဖြစ်တယ်ပေါ့နော်လုံးဝအဆုံးကျွန်တော်ဒီ happy ending တကယ်ကို happy ending နော်အဲ့ဒီအဟာကိုကျွန်တော်ဟိုရရှိသွားမှာဖြစ်တယ်ဆိုတော့အရာတည်င်းကောင်းကိုကျွန်မဒီနေ့မှာဝင်ခချင်ပါတယ်လို့ကျွန်မပြောတာတွေပြောချင်တာတွေအများများတော့စကားတွေဟိုရောက်တည်ရောက်ဖြစ်နေပေမဲ့ငါမလဲဘူးဒီထက်ထပ်ပြီးတော့မှတည်ချင်တယ်ဆိုကြောက်လဲမေးလို့ရတယ် anytime မေးလို့ရတယ်ဒါပေမဲ့လက်ခံချင်တယ်ဆိုရင်လည်းကျွန်မခုချိန်မှာခေါ်ဖိတ်ချင်တယ်လက်ခံချင်တယ်ဆိုလို့ရှိရင်ကျွန်တော်လက်ရလက်ပဲမြောက်ပေးလိုက်အာကျွန်တော်တို့မကြည့်ဘူးဖခင်သခင်တည်တယ်ကျွန်တော်တို့မျက်စိတွေမိတ်ထားမယ်နော်ခုချိန်မှာကျွန်တော်တို့မကြည့်ဘူးဖခင်ကတည်နေတယ်သင်ရဲ့လက်ရလက်ကိုမြောက်ချင်းကဖခင်ကိုလူရှိဖခင်ရှိမှာဝန်ခံချင်းဖြစ်တယ်သူရဲ့ရှိမှာကိုရောကိုယုံကြည်ချင်းဖြစ်တယ်ဆိုပြီးတော့မှဝန်ခံချင်းဖြစ်တယ်အာနှုတ်ကနေလည်းပြောလို့ရတယ်ကျွန်တော်ဒီနေ့မှာကျွန်တော်တို့အာအရှိကနေတိုင်ပေးခြင်းနဲ့ကျွန်တော်တို့ဝန်ခံချင်းနဲ့ဆိုလို့ရှိရင်နောက်ကနေလိုက်ဆိုလို့ရတယ်ပေါ့နော်အာခုချိန်မှာကျွန်တော်ဝလက်ခံချင်တဲ့စိတ်ထဲကနေခရစ်တော်ပြုတ်ပေးတဲ့အပြစ်ပေးဆက်ခြင်းကိုကျွန်မယုံကြည်တယ်ယေရှုခရစ်တော်ဘုရားကိုကျွန်ုပ်ရဲ့ဘဝအတွက်အရှင်သခင်ဖြစ်ကျွန်ုပ်လက်ခံချင်ပါတယ်ကျွန်ုပ်ရဲ့ဘုရားဖြစ်လက်ခံချင်ပါတယ်ဆိုကြတော့လက်ရလက်ကိုမြှောက်ပြီးတော့မှဒီဆုတောင်းစကားကိုကျွန်တော်အတူတကွထို့ဘုရားကိုအတူတကွမွတ်ဆိုရအောင်လို့ယေရှုဘုရားကျွန်ုပ်ကပြစ်သားဖြစ်ပါတယ်အပြစ်နှုန်ချင်းမှာယုံလေနစ်နေဖြစ်နေတဲ့လူသားတယောက်ဖြစ်ပါတယ်။ဒါပေမဲ့ကိုရောဖခင်ကကျမကိုကျွန်တော်ကိုချစ်၍အပြစ်ထဲမှာဒီလောကထဲမှာဆင်းကြွလာပြီးတော့မှအသေးခံပေးပြီးတော့မှသုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်ခဲ့ခြင်းကိုကျွန်တော်ယုံကြည်ပါတယ်။နော်။အာဒါကြောင့်မလို့ကျွန်တော်ရဲ့အပြစ်တွေအလုံးကိုရောယူဆောင်ပေးခဲ့ပြီဆိုတာကိုယုံကြည်ပါတယ်။နော်ကျွန်တော်ရဲ့အရှက်တွေအားလုံးကိုကိုရောယုံကြည်ပေးကိုရောယုံယူသွားခဲ့ပေးပြီဆိုတာကိုကျွန်ုပ်ယုံကြည်ပါတယ်ကျွန်ုပ်စီရင်ခြင်းမှကင်းလွတ်ပြီဆိုတာကိုယုံကြည်ပါတယ်နော်ကိုရောကိုကျွန်ုပ်ရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်နေကျွန်ုပ်စိတ်နှလုံးထဲမှာယုံကြည်ပါတယ်နှုတ်ကနေဝန်ခံပါတယ်ဆိုပြီးတော့မှကျွန်တော်တို့ဒီနေ့မှာမွတ်ဆိုကြပါရစေခင်ရှုခရစ်တော်ဖခင်ရဲ့နာမကိုမြည်ပြုလက်ကျွန်တော်တို့ကိုရောကိုဆက်ကပ်ပါ၏အာမင်အာမင်ဒီစုတောင်းချက်ကိုသင်ဝန်ခံပြီးသွားပြီဆိုရင်တော့ဘုရားသခင်ကသင်ကိုသူ့ရဲ့အိမ်တော်သားအဖြစ်လက်ခံသွားပြီဖြစ်တယ်။သူ့ရဲ့နိုင်ငံသားအဖြစ်လက်ခံသွားပြီဖြစ်တယ်။အာမင်။ဟိုဒီမှာ citizen ဖြစ်သလိုတွေဖြစ်ဆရာမလို့ဘူး။သူ့ရဲ့နိုင်ငံတော်သားဖြစ်သွားပြီဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်တို့ဒီအခုချိန်မှာကျွန်တော်တို့ဒီအဖမေတ္တာဆိုတဲ့တခြင်းလေးနဲ့ကျွန်တော်တို့ပြန်ပြီးတော့မှဘုရားကိုချီးမွမ်း